NDAA ထံတွင်လက်နက်ချအညံ့ခံသောလောက်ကင်တာကစားမှစစ်ကောင်စီတပ်ဖွဲ့ဝင်များကိုစစ်ကောင်စီကပြန်လည်လက်ခံပြီးဖြစ်တော်လဲအရေးယူမယူရှင်းရှင်းလင်းလင်းမသိရသည်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့တွင်လက်နက်ချအညံ့ခံလိုက်ကြသောလောက်ကင်ဒေသကုကဲမှုစစ်ဌာနချုပ်တကစားမှစစ်ကောင်စီတပ်ဖွဲ့ဝင်များကိုသက်ဆိုင်ရာတိုင်းစစ်ဌာနချုပ်ကပြန်လည်လက်ခံပြီးဖြစ်တော်လဲအရေးယူမီမယူမီကိုမသိရှိရသေးကြောင်းစစ်ဖက်တရင်ရင်းမြစ်ကရန်ကုန်ခေတ္တတရင်ဌာနထံသို့ပြောဆိုသည့်လောက်ကင်တာကစားမှလက်နက်ချအညံ့ခံလိုက်သောစစ်ကောင်စီတပ်ဖွဲ့ဝင်များဌာနဆိုင်ရာဝန်ထမ်းများပြည်သူစစ်များကိုအနီးဆက်ဆုံးတိုင်းစစ်ဌာနချုပ်ကလက်ခံထားရန်အမိန့်ညွှန်ကြားမှုများရှိနေပြီးထို့သို့လက်နက်ချစုခွာလာသောစစ်ကောင်စီတပ်ဖွဲ့ဝင်များကိုအရေးယူမီအရေးမယူဆိုသည်ကိုရှင်းရှင်းလင်းလင်းမသိရှိရသေးဟုသိရှိရသည့်တပ်ကိုစုခွာပြီးဆိုကလည်းကလက်နက်တွေခဲယမ်းတွေအမြောက်တွေအကုန်ထားပစ်ခဲ့ရတာဖြစ်တော့ဥပဒေအရတော့အရေးယူလို့ရနေပြီဒါပေမဲ့အရေးယူမှာလားအရေးမယူဘူးလားအဲ့ဒါတော့ဘာမှတိတိကျကျမသိရသေးဘူးထိပ်ပိုင်းတွေတော့အရေးယူခံရမယ်ထင်ပါတယ်ရဲဘော်တွေတော့အရေးယူခံရမယ်အထဲမပါတော့ဘူးထင်ပါတယ်စုခွာလာတဲ့သူတွေကိုပြန်လက်ခံမှုနီးစက်ရာတိုင်းစစ်ဌာနချုပ်တွေကလက်ခံမှုရှိတယ်ဟုစစ်ဖက်တရင်ရင်းမြစ်ကပြောဆိုသည်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့ရှိစစ်တပ်အင်အားရပေါင်းများစွာစုစည်းထားသောလောက်ကင်ဒေသကုကဲမှုစစ်ဌာနချုပ်တကစားသည်ဇန်နဝါရီလ4ရက်နေ့ညပိုင်းတွင်ကိုကတ် NNDAA ထံတွင်လက်နက်ချအညံ့ခံလိုက်ပြီးလိုရာခီးတော်ခွင့်ပြုတောင်းလိုက်သဖြင့်လောက်ကင်မြို့နယ်တစ်ခုလုံးကိုကိုကတ် NNDAA ကတင်ပိုက်ရရှိပြီးဖြစ်ကြောင်းနေပြည်တော်စစ်တပ်တရင်ရင်းမြစ်တရုတ်မြန်မာနယ်စပ်စီးရေးတရင်ရင်းမြစ်များကအတည်ပြုထားသည့်လောက်ကင်တက္ကစားစစ်တီမိသားစုတွေဌာနဆိုင်ရာဝန်ထမ်းတွေစုခွာလာမယ်ဆိုတဲ့သတင်းရထားပါပြီးအနီးဆက်ဆုံးတိုင်းစစ်ဌာနချုပ်ရှိတဲ့နေရာဆိုတော့လာရှိုးဖြစ်ဖို့များပါတယ်စုခွာမဲ့လူအင်အားကဌာနဆိုင်ရာဝန်ထမ်းတွေမိသားစုတွေစစ်တီအရာရှိတွေပါဆိုရင်အင်အားရာချီတထောင်နီးပါးရှိမယ်ညီတာကတော့တိုင်းစစ်ဌာနချုပ်စီကခွင့်ပြုချက်ပေးတယ်လို့သိရတယ်ဘလို့ဖြစ်ကြလဲဆိုတာတော့အသေးစိတ်မသိရသေးဘူးဟုနေပြည်တော်စစ်ဖက်တရင်ရင်းမြစ်တခုကပြောဆိုသည်လောက်ကင်တာကစားတွင်ကိုကတ်အုပ်ချုပ်ရေးအဖွဲ့မှဌာနဆိုင်ရာဝန်ထမ်းများမိသားစုဝင်များပြည်သူစစ်အဖွဲ့များရဲတပ်ဖွဲ့ဝင်များတပ်မ55မှစစ်ကူပို့ထားသောတပ်ဖွဲ့ဝင်များလက်နက်အပြည့်အစုံဖြင့်ခုခံစစ်ပြင်းရန်စစ်ကောင်စီကပြင်ဆင်ခဲ့တော်လဲလက်တွေ့နောက်ဆုံးတွင်အလုံးလက်နက်ချအညံ့ခံခြင်းဖြစ်ကြောင်းသိရှိရသည့်တရုတ်လူမှုကွန်ရက်တွင်မှတက်လာတဲ့ဗီဒီယိုတွေရတော့အကုန်လက်နက်ချတာ NDAA စီမာလက်နက်တွေအပ်ပြီးစစ်ကားတွေထရက်ကားတွေနဲ့ရွှေ့ပြောင်းပေးဖို့ပြင်နာတွေကိုတွေ့ရတယ်လောက်ကင်တက္ကစားဆိုတာတော့သိကြပါတယ်ဟုတရုတ်မြန်မာနယ်စပ်စီးရေးတရင်ရင်းမြစ်ကဆိုသည့်ရန်ကုန်ခေတ္တတရင်ဌာနက NDAA ပြောခွင့်ရလီကြောင်းဝင်းထံသို့လောက်ကင်တက္ကစားကိုတင်ပတ်ရရှိခြင်းရှိမရှိလောက်ကင်တက္ကစားမှာစစ်တီနှင့်အရာရှိများလက်နက်ချအညံ့ခံမှုအခြေအနေများနှင့်ပတ်သက်ပြီးဆက်သွယ်မေးမြန်းတော်လဲတုံ့ပြန်ဖြေဆိုခြင်းမရှိသေးပေ။လာရှိုးရှိအရှိမြောက်တိုင်းစစ်ဌာနချုပ်ရမခမှတရင်ရင်းမြစ်တစ်ခုကလောက်ကင်တက္ကစားတွင်တန်ချက်ကနှင့်တင်ကားများ120မမ105မမဟောင်းဝစ်စာအမြောက်များအတွဲလိုက်တုံးပစ်ကားများလက်နက်ခဲယမ်းများကိုခုခံစစ်အတွက်အပြည့်စုံဖြည့်တင်းထားရှိထားကြောင်းလောက်ကင်တက္ကစားအညံ့ခံသည့်ဆိုပါက NNDAA အနေဖြင့်လက်နက်ခဲယမ်းများအလုံးမြောက်များစွာတင်ပတ်ရရှိမည်ဖြစ်ကြောင်းပြောဆိုသည်လောက်ကင်တက္ကစားခုခံစစ်အတွက်ရမခခနေလက်နက်ကြီးတွေခဲယမ်းတွေရိတ်ခါတွေရဟတ်ယာဉ်တွေနဲ့နေတိုင်းဖြည့်တင်းထားတာတကယ်လို့သာလောက်ကင်တက္ကစားကအညံ့ခံတယ်ဆိုရင်ဆုံးရှုံးမဲ့လက်နက်ခဲယမ်းနဲ့အမြောက်တွေကအတော်ကိုများတယ်ဟုရမခသတင်းရင်းမြစ်ကဆိုသည်ဇန်နဝါရီလ3ရက်နေ့ညပိုင်းမြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့၏ထုတ်ပြန်ချက်တွင်လောက်ကင်တက္ကစားကိုအပိသက်သိမ့်ပိုက်နိုင်ရေးကြိုးပမ်းလျက်ရှိကြောင်းသတင်းထုတ်ပြန်ထားသည်